Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြောပြသွားမှာတော့ copy တက်ပုံ copy လုပ်ကြည့်အောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးဒီနေ့ဒီပြောအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်။ဈေးရောက်တဲ့လူတွေရောအခြား social media မှာအလုပ်လုပ်တဲ့လူတွေရောပေါ့နော်။ဒီဈေးရောက်တဲ့လူတွေဆိုအခြားတိုင်းတွေပြပလာတက်ပုံကိုတစ်ခါကြလို့ရှိရင် edit မလုပ်ဘဲ page မှာတင်ပြီးသွားမှာစစ်အခုလိုမျိုး strategy မှာ page quality အနေနဲ့ဖြစ်မှာ page မှာ reach niche မှာကြားတဲ့ဈေးရောက်ဈေးဝယ်ပါစေတယ်။အကယ်လို့ကျွန်တော်တို့အခြား page ကတက်ပုံအခြား internet ကတက်ပုံတွေ download ဆိုပြီး copy လုပ်ကြည့်အောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုအားလုံး practically လုပ်ပြီးကျွန်တော် edit လုပ်ပြပေးမယ်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီ page ကတက်ပုံတစ်ပုံကျွန်တော် download ဆွဲလိုက်ပါမယ်ဒီပုံလေးပေါ့နော် save လုပ်လိုက်မယ်ကျွန်တော်ဒီမှာ okay save လုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဖုန်းဖြစ်ဖြစ် laptop ဖြစ်ဖြစ်ကျွန်တော်ဒီ app ကို download ဆွဲလိုက်ပါနော် Conwist app ဆိုရှိပါတယ်ခင်ဗျ App Store မှာ Play Store မှာအားလုံးရှိပါတယ်ဒီမှာ CANVA ဆိုမှရိုက်ထည့်လိုက်ရှင်ဒီ app လေးပေါ်လာမယ်ဒီ app ပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီဘက် create design တစ်ချက်နေတော့မှာကျွန်တော်ဒီဥစ္စာတစ်ချက်ထောက်တော့မယ်ဆိုရင်ကျွန်တော်ဒီ column မှာ page address site က1380 1380 site ကဒီ site ကလုံးဝ fit site ဖြစ်ပါတယ်ဒီ site ကို create လုပ်ပြီးမှကျွန်တော်တစ်ချက်သွားလိုက်ရမယ်ကျွန်တော် copy တက်ပုံမှာဆိုရင် copy လုပ်ရင် edit လုပ်ပုံလို့အများကြီးရှိတယ်ဒါကြောင့်အလွယ်ကူဆုံးနည်းလမ်းနဲ့ကျွန်တော်ပြောပြပေးတယ်ကျွန်တော် download ဆွဲလာတဲ့ site နဲ့အခုကျွန်တော်တင်မဲ့ site ကတည်တံ့စီဖြစ်ရမယ် download ဆွဲလာတဲ့ site ကဘယ် site လဲဆိုကျွန်တော်တစ်ချက်ပြပေးပါမယ်နော်အဲ့အတွက်ကျွန်တော်တစ်ချက်ပြန်သွားပြီးမှတက်ပုံတစ်ချက်သွားမယ်ဒီဥစ္စာလေးပေါ့ဒီဥစ္စာကျွန်တော်တစ်ချက်မထောက်မယ်ဆိုဒီမှာ843 1124 site ဖြစ်တာပေါ့နော်ဒီ site ကိုကျွန်တော်က1380အများ1380 site ကျွန်တော်လုပ်ပြီးသွားပါတယ်ဒါကြောင့်ကျွန်တော်အဖြစ်အနေနဲ့ကျွန်တော်ပြောပြပေးတာပေါ့နော်ဒီကိုက download ဆွဲလိုက်တက်ပုံကို page မှာတင်ပြီးတော့ဆိုအလားဆုံးအကောင်းဆုံးတက်ပုံဖြစ်မှလောက်သွားပါအဲ့အတွက်ပြီးကျွန်တော်နည်းနည်းလေး crop လုပ်ပြီးမှအဆင်ပြေလို့ကိုလုပ်ပြီးသွားပါဒီ app မှာမဟုတ်ပါအခြား app တွေနဲ့လည်းကျွန်တော် edit လုပ်ပြီးသွားလို့ရပါတယ်ခင်ဗျာနော်ဒါကြတော့ကျွန်တော်နမူနာအနေနဲ့ကျွန်တော်ပြောပြပေးတာဖြစ်ပါတယ်ကျွန်တော်နောက်ခံ background ကိုကျွန်တော် any အောင်ပြောင်းပေးလိုက်ပါမယ်အားလုံးထင်ထင်ရှားရှားမြင်ရအောင်ဆိုမှာပါနော်ပြီးလို့ရှိရင်ကျွန်တော်ဒီလိုနည်းနည်း crop လုပ်ပြီးမှ okay ဒီပုံစံ crop လုပ်လိုက်ပြီးဆိုရင်ကျွန်တော်ဒီဥစ္စာ site လည်းပြောင်းလဲသွားခဲ့ပြီအားလုံးကဒီ site က1380အမြင်1380ဖြစ်သွားခဲ့ပြီဒီပုံစံဖြစ်သွားခဲ့ပြီဆိုလို့ရှိရင်အခုန page တစ်ချက်ပြန်လာပြီးမှကျွန်တော်တို့ဒီ page မှာတင်ပြီးတောင်းမယ်ဆိုလို့ရှိရင်ကျွန်တော် page နာမည်တစ်ချက် copy ကူးပြီးမှကျွန်တော်ဒီမှာတစ်ချက်ထည့်သွားမယ်ကျွန်တော် page နာမည်ထည့်သွားလို့ရတယ်ဒါမှမဟုတ်ကျွန်တော်ဈေးရောက်နေဆိုရင်တော့ဒီ engine မှာဒီ wisdom မှာ color ဘယ်နေအောင်ရှိတယ်ဆိုမှရေးသွားလိုက်ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ page logo ဖြစ်ဖြစ်တစ်ခုခုရေးထည့်သွားလိုက်ရတယ်ဒါမှမဟုတ်လို့ရှိရင်ကိုယ့်ရဲ့ Viber ဖုန်းနံပါတ်ဆိုလည်းအောက်နားမှာ contact လုပ်မှထည့်သွားလို့ရတာပေါ့နော်ကိုယ်အဆင်ပြေတဲ့ဥစ္စာကျွန်တော်စာရေးဖို့ဆိုဒီဘက်က T border တစ်ချက်ထောက်သွားမှကျွန်တော်ဒီဥစ္စာတစ်ချက်နှိပ်သွားမှအခုန copy ကူလာစာကို paste လုပ်ပြီးပေါ်လိုက်ပါမယ် page လို့တော့ဖြစ်ကျွန်တော်ဒီအပေါ်နားလေးမှာ logo လေးပုံစံထည့်လိုက်မှာဒီစာကိုကျွန်တော်အသေးအကြီးချက်လို့ရနော်ကျွန်တော်ဒီမှာအသေးအကြီးချက်လို့ရပါတယ်အဆင်ပြေလို့ပါနော်ပြီးရင်ကျွန်တော်ဒီဥစ္စာလေးကိုပြီးဒီစာအကြောင်းကျွန်တော်တစ်ချက်ပြောင်းလိုက်ပါမယ်အဖြူအောင်ပြောင်းလိုက်မယ်ဒါကျွန်တော်ဒီ app နဲ့မဟုတ်ပါကိုစိတ်ကြိုက်ကိုကြိုက်တဲ့ app ကိုကျွမ်းကျင်တဲ့ app တစ်ခုနဲ့လုပ်ပြီးမှဒီပုံစံဖြစ်သွားခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာဒီဘက်မှာ share button တစ်ချက်နေမှာ download တစ်ချက်နေမယ်ပြီးရင်နောက်တစ်ချက်ပြန် download ဆွဲလိုက်မယ်ဆိုရင်ဒီပုံစံအတိုင်း download ဆွဲ page မှာတင်သွားမယ်ဆိုတာ copyright ကနေ 100% လုပ်ကနေဘယ်သူတက်ပုံမဆိုကျွန်တော်ဒီပုံစံ download ဆွဲပြီး edit လုပ်လို့ရပါတယ်ခင်ဗျာနော်ကျွန်တော်တင်တဲ့ထဲမှာဆိုလို့ကျွန်တော်ဒီပုံစံအတိုင်းပြပေးတဲ့ချက်မှာအားလုံးနားလေသဘောပေါက်မှာသူတို့ဆိုရင်ကိုယ်တိုင်တက်ပုံရိုက်စရာမလိုဘဲနဲ့သူများတွေကပေးပို့လာတက်ပုံတွေ download ဆွဲဒီပုံစံအတိုင်း edit လုပ်ပြီးသွားတယ်ပြီးလို့ရှိရင်ဈေးရောက်တဲ့အခါမှာဆိုရင်ဒီကိုယ်တိုင်ရိုက်တဲ့တက်ပုံတိတ်မလားဘူးဒါပေမဲ့ဒိုင်တွေရိုက်ပြီးမှပို့ပေးလာတဲ့တက်ပုံဒါမှမဟုတ် online မှာတင်ထားတက်ပုံအရင်လာတဲ့ဆိုအဲ့ဒီတက်ပုံ download ဆွဲပြီးဒီပုံစံအတိုင်း edit လုပ်ပြီးကိုယ့်ရဲ့ page မှာတင်ပြီးတော့မယ်ဆိုရင် 100 မှာ 100% looking ပါတယ် copyright ကနေအားလုံးကကျွန်တော်တို့ဒီပုံစံ strike လေးတွေလုံးဝမလာပါဘူးခင်ဗျပြီးလို့ရှိရင်ကျွန်တော် page မှာဒီစာရေးပြီးတော့ခဲ့တဲ့ post ရေးပြီးတော့တဲ့အခါမှာဆိုကျွန်တော်ကတူဦးတယောက်မကောင်းဘူးတူဦးတယောက်မဲတယ်တူဦးတယောက်မကောင်းပုတ်ခဲ့တဲ့စကလုံးအစနဲ့ပတ်သက်ပြီး blacklist တင်တဲ့အစနဲ့ပတ်သက်ပြီးတင်ပြီးတော့မယ်ဆိုလို့ရှိရင်လည်းကျွန်တော် page မှာ strike အနီရောင်လေးတွေဖြစ်တဲ့အတွက်ကျွန်တော်အဲ့စနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးခင်ဗျာနော်ဒီဥစ္စာလေးတစ်ချက်သတိထားပေးပါနောက်တစ်ခုအများအဖြစ်ကျွန်တော်တို့ဒီတစ်ခါချင်းအလုပ်ကိစ္စတစ်ခုကြောင့်ကျွန်တော်ဒီ screenshot ရိုက်ပြီးတင်လိုက်တဲ့အချိန်မှာအဲ့ဒီ screenshot ကျွန်တော်တင်လို့မရပါဘူး screenshot နဲ့ပတ်သက်ပြီးတင်ပြီးတော့ဆိုတူတယောက်ရဲ့
privacy ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုမှတခါတလေကျတော့ရှင်ကျွန်တော် live group အနေနဲ့ page messenger မှာစကားပြီးတော့ screenshot ဒါမှမဟုတ်သူများ Facebook account screenshot ဒါမှမဟုတ်ဒီ page screenshot တွေကိုကျွန်တော်တက်ပုံရိုက်ပြီးတင်တော့ခဲ့တယ် KP screenshot ဘာနဲ့ရိုက်ပြီးတင်တော့ခဲ့တယ်ဆိုလို့ရှိရင်အဲဒီ screenshot တစ်စင်းတူတယောက်ရဲ့ privacy ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးချိုးဖောက်တဲ့ဆိုမှကျွန်တော် page မှာဒီမျိုး strike လာမှာ page ကိုလည်းအနည်းငယ်ပြတ်ခဲ့တယ်တင်တဲ့ admin ပါ admin strike ထိတော့ခဲ့တဲ့အတွက်ကြောင့်ဒီဥစ္စာနဲ့ပတ်သက်ပြီးအထူး Q ဆက်ဖို့လိုတဲ့လုံးဝလုပ်လို့မရပါဘူးအကယ်လို့ကျွန်တော်တို့အကြောင်းကြီးအမျိုးမျိုးကြောင့် screenshot ရိုက်ပြီးတင်ရမယ် KP screenshot ရိုက်တင်ရမယ်ဒါမှမဟုတ်တူတယောက်ရဲ့ profile ဒါမှမဟုတ် page ကို screenshot ရိုက်ပြီးတင်တော့မယ်ဆိုလို့ရှိရင်ဒီပုံစံအတိုင်းပြန် edit လုပ်မှာတင်ပြီးတော့မယ်ဆိုရင်တော့100မှာ100% looking ပါ role on spanning ကနေ looking ပါတယ်လိမ်လည်မှုဆိုင်ရာကနေလည်း looking ပါတယ်တူတယောက် privacy ပိုင်းဆိုင်ရာချိုးဖောက်လို့ဆိုမှအားလုံး looking ပါတယ်ခင်ဗျာနော်ဒီလို edit လုပ်မှာ page မှာတစ်ခါတင်လို့ပြီးတော့ခဲ့ပြီဆိုတစ်ချိန်မှရမယ်နောက်တစ်ချိန်ဒီဥစ္စာပဲပြန်ပြီးတင်ချင်တယ် stock ကျန်သေးလို့ဈေးအောင်မကောင်းသေးလို့နောက်ထပ်ပစ္စည်းတွေကျန်သေးလို့အဲ့တပ်ပုံမှပြန်တင်မှာဆိုရင်နောက်တစ်ချိန်ဒီဥစ္စာပြန်ဒီပုံစံအတိုင်း edit လုပ်ပြီးပြန်တင်တော့ရပါမယ်တစ်ခါ edit လုပ်တဲ့ဥစ္စာ page မှာတစ်ချိန်မှသုံးလို့ရတယ် page မှာသုံးပြီးသွားတဲ့ဓာတ်ပုံသုံးပြီးသွားစာသားနောက်ချိန်ပြန်သုံးလို့မရပါဘူးအသစ်စာရေးပြီးသွားလို့ရတယ်အသစ်ပြန် edit လုပ်ပြီးသွားလို့ရပါတယ်ခင်ဗျာနော်တချို့ကျွန်တော်ရှိရဒီ post ဘာညာရေးတဲ့အခါမှာတော့အဖြစ်အနေနဲ့ကျွန်တော်ပြပြပေးတယ်မှာပထမတော့ဒီစာသားကိုကိုယ့်အကိုရေးပြီးထည့်လိုက်တယ်ကိုယ့်အကိုရေးပြီး original ရေးပြီးထည့်လိုက်တယ်ဒုတိယတစ်ခါမှလည်း post တင်တဲ့အခါမှာဆိုရင်ဒီအပေါ်ကရေးပြီးတင်တဲ့စာသားတွေဒီလိုလေး copy ကူးပြီးမှနောက်ရင်ပြန်တင်ပြီးတော့မဆိုရင်အဲ့ဒါ reuse content copy content ခေါ်ပါတယ်အကယ်လို့ကျွန်တော်စာသားတစ်ခုတည်းကိုပဲထက်ကတလဲလဲတင်ရမယ်ဒါမှမဟုတ်လည်း page က၄-၅ခုရှိတယ်စာသား sim to sim တင်တော့ရမယ်စာသားလည်းရှိတယ်ကျွန်တော်ခဏခဏရေးဖို့အခက်အခဲဖြစ်တယ်ဆိုရင်ဒီ page မှာတင်ထားစာသားတွေကိုလည်း copy ကူးပြီးနောက် page မှာတင်မယ်ဆိုရင် copyright ဖြစ်တယ်ဒီ page မှာတင်ထားစာသားတွေ copy ကူးပြီးဒီ page မှာနောက်တစ်ချိန်ပြန်တင်မယ်ဆိုရင် copyright ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ဖုန်းဖြစ်ဖြစ် laptop ဖြစ်ဖြစ် notepad ဆိုရှိအဲ့ဒီ notepad ထဲမှာကိုယ်ကိုယ်တိုင်ရေးပြီးတော့ကျွန်တော် example ပြပေးမယ်ကျွန်တော်ဒီပုံစံမျိုးပေါ့နော်ဒီပုံစံမျိုးကျွန်တော်ဒီမှာတစ်ခါရေးပြီးထားတာစာသားဆိုရင်ကျွန်တော်ဒီဥစ္စာတစ်လားတစ်ချိန်တစ်ပတ်တစ်ချိန်ကျွန်တော်ရဲ့ page မှာပုံမှန်လေးတင်ပြီးတော့ဒါတင်တဲ့ဥစ္စာနဲ့ပတ်သက်ပြီးတော့တစ်ခါရေးပြီးထားတဲ့ save လုပ်တဲ့စာသားတွေကိုကျွန်တော်ဒီကနေ့တင်ချင်တယ်ဆိုဒီဥစ္စာအားလုံး copy ကူးပြီးမှ page မှာတင်လိုက်တယ် copyright 100% လုပ်နေဘာလို့လဲဆိုရင်ကျွန်တော်ဒီဥစ္စာ note ထဲမှာကိုကိုယ်တိုင်ရေးပြီး save လုပ်တာပေါ့နော်ကျွန်တော်ဒီ page မှာရေးထားတဲ့စာသားတွေ copy ကူးပြီးဒီမှာလာပြီး save လုပ်တာမဟုတ်ပါဘူးဒီထဲမှာကိုကိုယ်တိုင်ရေးပြီး save လုပ်ထားတဲ့စာသားတွေ copy ကူးပြီးကျွန်တော် page မှာတင်သွားတဲ့အတွက်ကြောင့်မို့လုံးဝကိစ္စမရှိဘူးလုံးဝ copy မလားလုံးဝ exactly same to same ကျွန်တော်ထည့်သွားတဲ့ကိစ္စမရှိရတယ်ပေါ့နော်အကယ်လို့ကျွန်တော်တို့ကသူများ page မှာတင်ထားစာသားတွေသဘောကျလို့ဒါမှမဟုတ်အခြား website social media မှာတင်ထားစာသားသဘောကျလို့ copy ကူးလာပြီးကို page နဲ့တက်ဆိုင်တဲ့စာသားဖြစ်တဲ့အတွက်ကြောင့်မို့ copy ကူးလာပြီးမှတင်ချင်တယ်ဆိုလို့ရှိရင်တော့အဲ့ဒီစာသားလေးကျွန်တော် copy ကူးလာပြီးမှကျွန်တော်ဒီလိုမျိုး notepad ထဲမှာ page လုပ်ထည့်ပြီးမှကျွန်တော်အပေါ်ဆုံးတစ်ကြောင်းဖြတ်ပြီးမှအဲ့ဒီအတိုင်းပြန် same to same ပြန်ရေးထည့်ပါပြီးအလဲတစ်ကြောင်းဖြတ်ပြီးမှအဲ့ဒီအတိုင်းပြန် same to same ပြန်ရေးထည့်ပါပြီးအောက်ဆုံးတစ်ကြောင်းဖြတ်ပြီးမှအဲ့ဒီအတိုင်း same to same ပြန်ရေးထည့်ပြီးမှနောက်ထပ်အပေါ်စာလုံးရေးထည့်တော့လည်းရတယ်ဒါမှမဟုတ်အဲ့ဒီပုံစံအတိုင်းဆိုရင် same to same စာကြောင်း၃ကြောင်းပြောင်းပြီးမှ page မှာပြန်တင်ပြီးတော့မယ်ဆိုရင်အဲ့ဒါလည်း reuse content repurpose content copy content နဲ့ 100% looking ပါတယ်ခင်ဗျာနော်ဒီနေ့ဒီဗီဒီယိုအားလုံးနားလည်သဘောပေါက်မှာပါ copy ဓာတ်ပုံတွေကို copyright looking အောင်ဘယ်လိုတခြား edit လုပ်ပြီးမှ page မှာတင်သွားရမလဲ strike မလာအောင်ဘယ်လို edit လုပ်ပြီးတင်သွားရမလဲအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးတယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားနဲ့ပတ်သက်ပြီးမှလည်းကျွန်တော်တို့တစ်ခါရေးတဲ့စာသားတွေကို copyright မလာအောင်ဘယ်လိုလုပ်သွားရမလဲ notepad မှာဘယ်လိုရေးထားရမလဲအားလုံးကျွန်တော်ပြောပြပေးတယ်ပြီးလို့ရှိရင်သူများ page အခြား social media မှာတစ်ခုခုမှတင်ထားစာသားတွေသဘောကျလို့ copy ကူးပြီးတင်မှာဆိုရင် copyright looking ဘယ်လိုတင်သွားရမလဲအားလုံးကျွန်တော်ပြောပြပေးတယ်အားလုံးနားလည်သဘောပေါက်မယ်ဒီမှာအကယ်လို့လူချင်းမင်းတို့ဒီတက်ဆိုင်အသေးစိတ်ပါညာသိချင်တယ်အခြားသောဒီ page issue နဲ့ပတ်သက်ပြီးသိချင်တယ်ဆိုရင်အပေါ် Viber နဲ့တစ်ဆင့် contact လုပ်ပြီးမြင်မြင်နိုင်တဲ့ service လည်းအလုပ်ရပါတယ်အကယ်လို့သင်တဲ့ပါညာ joining လုပ်မယ်ဆိုရင်ကျွန်တော်ရှိမှသင်တဲ့ joining လုပ်ပြီးမှကိုယ်တိုင်အလုပ်လုပ်တော့လည်းရတယ် page နဲ့ပတ်သက်ပြီးအလုပ်လုပ်တယ် page နဲ့ပတ်သက်ပြီး income လုပ်နေတဲ့ဈေးရောက်နေတဲ့ online marketing လုပ်နေဆိုလို့ရှိရင်တော့ကျွန်တော်ရှိမှဒီသင်တန်းလေးကိုမဖြစ်မနေတက်ထားမှအဆင်ပြေမယ်ဘာလို့လဲဆိုရင်ကျွန်တော် page က update အပြောင်းလဲတွေဖြစ်လာတဲ့ခါမှာ page ကလောလောဆယ်တန့်ရှင်းတည့်ရနေတယ်ဒါပေမဲ့ကျွန်တော်မသိနားမလဲပဲအမှားတစ်ခုလုပ်ခဲ့မိမယ်ဆိုရင် page က strike ထိသွားခဲ့တယ် error တက်သွားခဲ့တယ်ဆိုချက်ချင်းပြပြလို့မရအချိန်ကစောင့်ရသေးတယ်ပေါ့နော်အဲကြောင့်မို့ strike ပါညာထိသွားခဲ့တယ်ဆိုရင် reach ကောင်းတဲ့ page တွေဆိုရင်အယောင်းဝယ်ပါညာကျသွားခဲ့တယ် page အကန့်အသတ်ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့လူကြီးမင်းတို့သင်တန်းလေးတက်ထားလိုက်မှဆိုရင်တော့ပိုပြီးအဆင်ပြေပါတယ်သင်တန်းကြီးဟာ live time အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာ2500ကျပ်ဖြစ်ပါတယ် live time အတွက်ကျွန်တော်တို့သင်တဲ့အထက်မှာဆို update alike video လေးတင်ပေးရပါတော့သင်တန်းကျတော့ Facebook group မှာကျွန်တော်တင်ကြားပေးရဖြစ်ပါတယ် Facebook group မှာ video already လုပ်ပြီးတင်ထားပေးတယ် video နဲ့တွဲရဲ့ affiliate မှာ link affiliate မှာ
အားလုံး correct လုပ်ပြီးမှကျွန်တော်တင်ထားပေးပါတယ်ခင်ဗျာနော်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်